သိရသလားဒီအချက်လက်နဲ့ပြောရမယ်ဆိုရင်တော့ဒီအကူးကစစ်ကောင်စီကတော့သူဒီစင်မူတန်ဟောင်းတွေကိုတမကပဲပြူစိုးထီးလို့ခေါ်တဲ့ဒီအာဘာဘာသာထောက်ခံတဲ့လူတွေဘာဘာသာဖွဲ့ဝင်တွေဘုံကြီးတွေလည်းပါတယ်ပေါ့နော်ပြီးတော့နောက်တစ်ခုကဒီအာ USDP ချက်ဖို့ပါတီဝင်တွေလည်းပါတယ်အဲ့လူတွေကစုပြီးတော့ဒီဘူးစိုးထီးလို့ဒီသွေးတောက်တို့အဲ့ဒီတင်တန်းတွေပါလို့ပေးတယ်အဲ့လိုမျိုးဆိုရင်အဲ့ကြောင့်မလို့အဲ့ဒါဘာလဲဆိုရင်အရင်ကတော့ပြောကြတယ်စစ်တီရန်တတ်တာ၅သိန်းရှိတယ်ဆိုပြီးတော့ဒီစစ်တပ်တဲ့မှာအခုကဒီလိုမျိုးအရင်အားတွေသူတို့ဒီစစ်တပ်ကိုထောက်ခံတဲ့လူတွေကိုပါပြန်ပြီးတော့ခေါ်နေရတယ်ဆိုတော့အဲ့ဒါကြတော့ဘာကိုပြလဲဆိုရင်သူတို့မှအဲ့တတ်တာ၅သိန်းဆိုတာတော်တော်လေးနဲဝါတယ်ဆိုပြီးတော့ပြောလို့ရတယ်ပေါ့နော်အခုဆိုရင်ဒီတနင်္ဂနွေလုံးမှာပတ်ပြီးတော့တိုက်ပွဲတွေဖြစ်နေသူတို့လူတွေလည်းအများကြီးဒီစစ်သားတွေဆိုလည်းအများကြီးတေဆုံးနေတယ်ဆိုတော့အဲ့ဒီဟာကိုပြန်ပြီးတော့ဖြည့်ဖို့လူလူနေတဲ့သဘောပြောလို့ရတယ်ဆက်ကောင်စီအကြမ်းဖက်ဆက်ကောင်စီနေနဲ့အခုလိုမျိုးပေါ့နော်စစ်မှုထမ်းဟောင်းတွေကိုအဲဒီတက်တယ်ထဲမှာပြန်ခေါ်ပြီးတော့သုံးမယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အထင်မြင်ချက်ကိုပြောရမယ်ဆိုလို့ရှိရင်တော့အဲဒီအခုအချိန်ဒီမှာနေနေတော်တော်များများမှာဆက်ကောင်စီဘက်ကလည်းရေးနေမှုတွေနဲ့ကြုံတွေ့နေရတယ်အဲဒီနောက်တစ်ခုကအကြဆုံးသွားတဲ့စစ်တီရေးတွက်ကလည်းတဖြည်းဖြည်းများလာတယ်အဲ့ဒါကြောင့်မလို့ရှေ့တန်းမှာထွက်တက်နိုင်တဲ့စစ်သားယူတက်ကလည်းနေပါနေလာတယ်အဲ့ဒါကြောင့်အဲစစ်နဲ့တိုက်ခိုက်ရေးနဲ့ပတ်သက်ပြီးတော့နေဆက်မှုရှိရဲ့စစ်မှုထမ်းတွေကိုပြန်ခေါ်ပြီးတော့သုံးတယ်လို့မြင်တယ်အဲဒါမဲ့ဒီလိုပြန်ခေါ်ပြီးတော့တုံးပေမဲ့လည်းဒီစစ်မှုထမ်းဟောင်းကအဲစစ်မှုထမ်းမှာအများသောအားဖြင့်တော့အသက်ကြီးပိုင်းနေဖြစ်တယ်အဲတစ်ဖက်မှာသူတို့တိုက်နေရတဲ့လူတွေက PDF လူငယ်တွေဖြစ်တယ်အဲ့ဒီတော့ကြာမလို့အဲတိုက်ရိုက်ခိုင်ရေးမှာတော့တိုက်ရိုက်ခိုင်ရေးမှာတော့စစ်ကောင်စီဘက်ကတော့ဘလောက်ကိုဒီလိုမျိုးသူတို့လူအင်အားဖြည့်တင်းတဲ့အနေနဲ့အဲပေါ့နော်ဒီဖြည့်တင်းတဲ့အနေနဲ့ဒီစစ်မှုထမ်းဟောင်းတွေကိုပြန်ခေါ်ပြီးတုံးနေပဲဆိုဟိုအောင်မြင်မှုတော့ရနိုင်နေမယ်လို့မထင်ဘူးနောက်တစ်ခုကဒီလိုမျိုးစစ်မှုထမ်းဟောင်းတွေပြန်ခေါ်တာလည်းပေါ့နော်သူဟိုဒီမျိုးရုရှားမှာရုရှားသမ္မတပူတင်ကဒီမျိုးအရန်အင်အားတွေအရန်တပ်သားတွေကိုခေါ်တဲ့ဟာမျိုးကိုပေါ့နော်ဒီမျိုးစစ်ကောင်စီဘက်ကအားကြပြီးတော့လုပ်တာမျိုးလို့လည်းယူဆတယ်အခုဒီလိုမျိုးစင်မူတာဟောင်းတွေအသက်ကြီးကြီးလူတွေပေါ့နော်ပြီးတော့နောက်တစ်ခုကဒီရက်သူတင်တန်းဒီပြူစိုသီးတို့ပါတို့ရက်သူတင်တန်းနဲ့ train ပြီးတော့ဒီတိုက်ခိုင်းတာကြတော့ဘလို့မှကိုမခံနိုင်ဘူးကျွန်တော်မြင်တာဒီ wear train စစ်သားတွေတောင်းဒီလောက်ကြဆုံနေဆိုတော့ဒီလိုအကောင်အကန့်လူတွေနဲ့ဆိုရင်တော့လုံးဝမခံနိုင်ဘူးကြဆုံမှာပဲဒီခုချိန်မှာဆင်အောင်ပြုတ်တည်မှုတွေကပုံပုံများလာတယ်ဗောနော်ဒီဂျမ်ဘက်စစ်ကောင်စီကအေးစစ်တပ်ကဆုံခွာပြီးတော့တပ်ကြီးလုံးတဲ့လူတွေဒီအရင်းဝင်လာတဲ့လူတွေလည်းများလာတဲ့အတွက်သူတို့ကတပ်သားစစ်တပ်ကိုရတယ်လို့စုဆောင်ပါပဲလေဒီစစ်မှုထမ်းဟောင်းတွေသူတို့ပြန်ခေါ်မယ်ဒီအပြင်ကနေပြီးသူတို့ဖမ်းဆီးရမယ့်လူတွေကိုတကယ်တွေ့မယ်ထားမျိုးတွေကသူတို့လောက်လာမှာဖြစ်တဲ့ဒီစီနေနေရတော့ကတိထားရင်းနေရဖို့တော့လိုတာပေါ့လေဒါလုံးဝထိုးကျွေးတယ်လို့ပြောလို့ရတယ်ဒီအပေါ်ပိုင်းမှာစစ်အုပ်စုကဒီအပေါ် elite တွေကကြတော့ဒီလိုစီးပွားရေးတွေလုပ်ပြီးတော့ဒီတဘာဝအကျဉ်းစားတွေထုတ်ယူသုံးစွဲနေပြီးတော့အောက်ခြေကစစ်သားတွေစစ်တပ်ခိုင်းနေတာစစ်တိုက်ပြီးတော့တေခိုင်းနေတယ်လို့ပြောလို့ရတယ်ဒီ CDM လုပ်တဲ့စစ်သားတွေကိုလည်းအများကြီးပြောဒီ interview တွေပါတွေဆိုရင်လည်းကြားဖို့တယ်ပေါ့နော်အများကြီးပဲသူတို့မကျေနပ်ဘူးအောက်ခြေကစစ်သားတွေကသူတို့ကိုသူတို့ထိုးကျွေးနေတယ်ဆိုပြီးတော့ခံစားလာရတယ်နားလဲရတယ်ဆိုတော့နောက်ဆက်ပြီးတော့လဲဒီလိုမျိုးဆက်လုပ်နေမယ်ဆိုရင်တော့ဒီအောက်ခြေကစစ်သားတွေပြန်ပြီးတော့စစ်ပြေးဖို့ CDM လောက်ကအများကြီးဖြစ်လာမယ်လို့ကျွန်တော်အနေနဲ့မြင်တယ်အဲ့ဒီပြင်ဆင်ပေးတာကအသက်60ဆိုတာကျွန်တော်ဗမာပြည်မှာဆိုရင်ရှင်းပါလူတက်တန်းသုံးပုံနှစ်ပုံလောက်ရောက်နေနော်ဒီကအသက်ရွယ်အပြင်အရန်ကြီးသွားပြီသူတို့ကသူတို့မှာစစ်အတွေ့အကြုံရှိကောင်းရှိတာ ਨੇ ဒါပေမဲ့ဒီစစ်မှုထမ်းအောင်ဆိုတာအရန်အသက်ကြီးသွားပြီဖြစ်တဲ့အခါကျတော့ဒီလူတွေကိုပြန်ပြီးတော့ပြန်စည်းအောင်လေဆိုတာတော်ဘလို့မှမဖြစ်တဲ့ကိစ္စကြီးပဲဒီရွယ်ကဒါအသက်ရွယ်တခုမှသူတို့ကဖျားတရားလောက်တာပဲဖြစ်တယ်တခုဒါသူတို့လောက်ရမယ့်အရွယ်ရောက်နေအဲ့ဒါကြီးကိုတော့မှသူတို့ကဒီမှာပြန်သုံးတယ်ဆိုတာဒါသူတို့ဘက်ကဘလောက်တောင်လားအင်းအားနည်းနေပြီလဲဆိုတာကိုသူတို့ကလုံးဝပေါ်ပြကြတယ်တော့သူတို့တော်တော်ကိုတက်ပြက်နေတဲ့သဘောရှိတယ်ဒါလုံးဝမဖြစ်တဲ့ကိစ္စဒါရှင်းပြောရင်ဒီအိုကြီးအိုမတွေကို
တို့ထိုးထည့်နေတယ်လို့ပဲကျွန်တော်ခံစားဒါလုံးဝမဖြစ်တဲ့နေကိစ္စဒီဘက်က PDF ကလေးတွေဆိုတာအင်မလန်တွတ်တွတ်လက်လက်ချက်ချက်ချာချာနဲ့နော်ပညာတတ်တွေနော်လူငယ်တွေတက်ဒီလိုလူငယ်တွေနဲ့ဒီတက်ကြီးရွယ်ဦးကြီးတွေကိုတို့ပြန်နင်းချတယ်ဆိုတာဒါတော်တော်တို့မှာအင်အားတော်တော်နည်းကုန်ပြီလို့သုံးသပ်လို့ရတယ်